အရှတိုက်ကအစည်းအဆုံးနိုင်ငံတစ်ခုဖြစ်တဲ့မြန်မာနိုင်ငံကတောင်သူရရဲ့ဘဝဟာကြမ်းတမ်းလာတယ်လို့တဘာဝဘေးဒဏ်မကြာခဏကြုံကြပြီးအိုဟောင်းနယ်ရဲ့အရေးအတွင်းညံလျာသုံးပစ္စည်းတွေနဲ့လုတ်ကင်စားတောက်နေကြတာပါ။အရင်စစ်အစိုးရလက်ထက်မှာနိုင်ငံတကာရဲ့တန်ခတ်ပိတ်ဆို့မှုတွေကြောင့်လဲဆက်ပြေးရေးလုပ်ငန်းအပအဝင်မြန်မာနိုင်ငံရဲ့ကုန်ထုတ်လုပ်မှုမှာကျွမ်းကျင်မှုအားနည်းပြီးတော့ကမ္ဘာအလဲမှာနောက်ကျကျန်နေခဲ့ရတာဖြစ်ပါတယ်။ခုတော့အကျိုးမြတ်မျိုးတဲ့စီးပွားရေးလုပ်ငန်းတွေကနေသုံးဖက်မြင် 3D ပရင်တာတွေနဲ့လယ်သမားတွေရဲ့ဘဝတွေတိုးတက်လာစေဖို့တစ်ဖက်တစ်လမ်းကကူညီနေကြပါတယ်။We want to create something that farmers find delight in. We want တောင်သူတွေဝမ်းသာမယ့်အရာတစ်ခုခုကိုကျွန်တော်တို့ဖန်တီးပေးကြပါတယ်။အထုပ်ကိုဖွင့်လိုက်တာနဲ့ဒီပစ္စည်းကိုသုံးမဲ့သူရဲ့အတွေ့အကြုံကိုထည့်စင်စားထားပါလားဆိုတာမျိုးဖြစ်စေချင်တာပါ။ဒီနည်းလမ်းနဲ့ကျွန်တော်တို့ရဲ့ကုန်ပစ္စည်းအသုံးပြုသူတွေကိုဂုဏ်တက်စေမယ်လို့မျှော်လင့်ပါတယ်။ 3D printer ကနေရေးဖြန်းပေးတဲ့ပိုက်ခေါင်းစနစ်နဲ့နေစွမ်းအားနဲ့ရေစုပ်တဲ့ဆက်တွေအတွက်လိုအပ်တဲ့အစိတ်ပိုင်းတွေကိုထုတ်လုပ်နိုင်ပါတယ်။ပလတ်စတစ်နဲ့ဖန်တီးထုတ်လို့ရတာဟာအချိန်ကုန်တက်တာစီသလိုကုန်ထုတ်လို့မှုကုန်ကြစီလည်းအတော့ကိုတက်တာစီပါရယ်ဒီဇိုင်းပုံစံအတီးဖြစ်ပြီးဆိုတာနဲ့နိုင်ငံခြားကစက်ရုံတွေကိုပုံစံပေးပြီးတော့အများအပြားထုတ်လုပ်နိုင်ပါတယ် For it might take အရင်တော့ဆိုရင်လနဲ့ချီတောင်ကြာတတ်ပါတယ်တခါတလေပုံစံကွက်နဲ့မှန်မှန်ကန်ကန်ပလတ်စတစ်ပစ္စည်းထုတ်လို့တဲ့သူကိုရှာရပါတယ်ပုံစံထုတ်ရတာကလည်းဈေးကြီးရလေ။ဒါပေမဲ့အခုတော့ 3D သုံးပတ်မြင်ပရင်တာနဲ့ဒါရီအလုံးဈေးတက်တာနဲ့ခက်မြမြလုပ်နိုင်နေပါပြီ။ 3D ပရင်တာရဲ့အကျိုးကိုတောင်သူတွေစပြီးတော့တွေ့မြင်နေရပါပြီ။ရန်ကုန်မြို့ကနေမိုင်80အကွာမှရှိတဲ့ကွင်းရွက်ဆိုင်တောင်သူကိုကျော်ဝင်းကတော့ 3D ပရင်တာရဲ့ကောင်းကျိုးကိုစပြီးတော့ခန်းစားနေရပါပြီ။ပြီးခဲ့တဲ့နှစ်လလောက်မှာ 3D ပရင်တာကထုတ်တဲ့ရေဖြန်းပိုက်ခေါင်းကိုသူ့ဆိုင်ခင်းထဲမှာတပ်ဆင်ခဲ့တာကြောင့်ကုန်ကြစေတက်တာသွားစေတယ်လို့သူတို့တာအဖအပင်ရေလောင်းရတဲ့အချိန်တဝက်လောက်တက်တာသွားစေတယ်လို့ပြောပါတယ်။ဘုံကတော့အခုဦးလေးတို့ရေပိုင်ခုနထမ်းမဲ့ပါညာပေါ့လေအဲ့လိုသုံးမယ်ဆိုရင်တော့ဒါနဲ့ခေါချုံးမခတ်တက်တာကွာငါဒီကဘယ်လိုသမားသုံးပါလေလေရေထမ်းပြီးရေပုံးတွေနဲ့ရေလောင်းရတဲ့အခါမှာတခါတလေရေများပြီးတော့ကွင်းရွက်တွေပြတ်သွားတတ်ပါတယ်။ခုတော့လိုအပ်တဲ့အပိုင်းလောက်ပဲရေဖြန်းပေးနိုင်အောင်ကိုကျော်ဝင်းကိုယ်တိုင်လုပ်နိုင်ပါပြီ။ဒီလိုသေးငယ်တဲ့ cycling လေးမှာ 3D printer သုံးနိုင်ဖို့ဆိုတာဘယ်တော့မှမဖြစ်နိုင်ဘူးလို့ထင်ရပါတယ်။ဒါပေမဲ့နောက်ဆုံးပေါ်နေပညာတွေဟာမဖြစ်နိုင်ဘူးလို့ထင်ရတဲ့နေရာတွေအထိရောက်ရှိလာနေတာဖြစ်ပါရဲ့ရှင်။